ဩဂတ်စ်လနောက်ပိုင်းပိုပြီးပြင်းထန်လာတဲ့စစ်ကောင်စီနဲ့ MNDAA ကိုကန်တပ်ဖွဲ့တို့ရဲ့တိုက်ပွဲတွေကြောင့်ပန်ဆိုင်မြို့နဲ့6မိုင်လောက်ဝေးတဲ့ဖိုင်းကောင်းကြီးရွာအုပ်စုမှာပါဝင်တဲ့ခလွန်၊ကောင်းစတီ၊မန်ဂျီ၊ဖိုင်းကောင်း၊ပေါင်းရာ၊ခလျံစတဲ့ရွာတွေကရွာသူရွာသားတွေဟာတရုတ်နေဆက်ကိုထွက်ပြေးနေကြရပါတယ်။ကောင်းစတီရွာမှာတိုက်ပွဲတွေစတင်ဖြစ်ခဲ့ပြီးတိုက်ပွဲပြင်းထန်တာကြောင့်ရွာမှာမနေရဲပဲထွက်ပြေးလာတာလို့ကောင်းစတီရွာသူဒေါ်နန်ထုကပြောပါတယ်။ Shit la ตรงเย็ดมาเนาะจึงมาตุยอมาไต่ไปผิดดิเอเลยัดกะที่มายอกดิจึงมาตุตะยาลงเนาะว่าปิสิติบาดิอะมะจีไม่อยู่ยะปุเลยนอกตะบัดลောက်สูปิสิเนเนตั้วอยู่ก็มอกาดิมอกาเลอะติเลไม่ชิปูอะเป็ดเปผิดตะโลลายอีกนี่ดาอะคู่กะฉันบีซูเนาะอันนี้ได้บาเลยสองเลบาเลยซาพุเอตะอายินทุงกะซูเอปียงผู้ใจเดซูเนตยุกปีกะลาเวเดเนาะอะคูกะตยุกปีเลมะตวายะพุอะเคตอะเคกะญาเดสิปีดุขะเตรีฮาพายกาวยานีกะตยุกเนเซฉันซีโอเปมาเนยาต้งกุควဲบีณีไทนีจะยาดาบาถั่วปีลาเดไอหนองซู300ซูชิบีลูวุเย1530ติชิเดโลဒုက္ခသည်စခန်းတောင်းဝန်ရှိသူကပြောပါတယ်။အများစုကမိုးကတဲတွေနဲ့နေနေကြပြီးနေ့လယ်ပိုင်းမှာရွာကိုပြန်ပြီးအလုပ်လုပ်ညပိုင်းမှာတော့ဒုက္ခသည်စခန်းကိုပြန်လာကြပါတယ်။စစ်ပွဲတွေကြောင့်ရွာမှာလုံခြုံမှုလုံးဝမရှိတော့ဘူးလို့ကောင်းစတီရွာသူမတ်လူမိုင်ကပြောပါတယ်။ဒီမှာကဲမှာဆိုလူများတယ်နော်လူများတယ်ယောဂါလည်းပိုပြီးမှများတယ်ဒီကိုဗစ်လည်းကြောက်ချာကောင်းလို့ဒီမှာလည်းကိုဗစ်ဒီလည်းကာကွယ်ရတယ်ဒီမှာနေလို့ရှင်ခဏခဏจำมาเยเลยที่ไข่เลยเนาะเนี่ยมาก้องดาดิเลยมะเดมาเนดอญะญะเอ็กเนี่ยลุชินเอลงชงเดซิกเอเดเนาะยามาซอนเอติติดาเนเปเอ็กดาเอ็กยะดะเลยกูติติทารุเปเอ็กยะเดคณะซอนหมาตนะตันจาลันละหมาตนะตันจาไลเดี๋ยวตันจาไลซนดอเจ้าลันดาบ่เนาะซิกเมเอเลยเมเอบุดิมาเนลุชินดอစိတ်အေးတဲ့ညအိတ်နဲ့စိတ်အေးဆစ်စင်းနဲ့အိတ်ရတာပေါ့ထွက်ပြေးနေရတဲ့သူတွေဟာကချင်ရှမ်းတန်းပလောင်လီစုကိုကန့်စားတဲ့လူမျိုးတွေဖြစ်ပြီးလောလောဆယ်သူတို့ကိုကချင်လူမှုကူညီရေးအဖွဲ့တွေနဲ့နိုင်ငံတကာအဖွဲ့အစည်းတွေကကူညီပေးနေကြပါတယ်ဒုက္ခသည်စခန်းမှာကျန်းမာရေးမကောင်းသူတွေရှိနေပြီးအများစုကဆေးရုံစည်းကမ်းတွေမပြနိုင်ကြဘူးလို့ဆိုပါတယ်ကလေးငယ်တွေအတွက်စာသင်ကျောင်းတွေကိုဝါးတဲ့တွေနဲ့အဖြစ်ဆောက်လုပ်ထားပေမဲ့ဆရာဆရာမတွေကတော့မရှိပါဘူးမိုးရင်းဆိုရင်နေဆက်ချန်စီယိုဘေးကချောင်းရည်ကြီးတာကြောင့်နေရာထပ်ပြောင်းရတယ်လို့ဆိုပါတယ်။တရုတ်ဘက်ကလည်းချန်စီယိုတွေကလိုက်တာကြောင့်နောက်ထပ်တိုက်ပွဲတွေဖြစ်လာရင်ပြေးစရာမြေမရှိဖြစ်မှာကိုစိုးရိမ်နေကြပါတယ်။အခက်အခဲတွေ့ကြုံနေရတဲ့အကြောင်းဒုက္ခသည်စခန်းရောက်ဖမ်းကောင်းရွာသူဒေါ်ခွန်ဖန်ကရှင်းပြပါတယ်။တခါတလေကျတော့ဆန်တိတ်လောက်တပီနပီလောက်တင်းရောင်းပြီးမှဆန်စီစားဝယ်စားတာပေါ့နော်။အခုတော့အဲ့ဒါတွေမလုပ်လို့မရတော့ကျမတို့ဆိုအခက်အခဲတော့အများကြီးရှိသွားပြီပေါ့။ตัวดีๆซะกะไล่ตาเนี่ยปังไซส์สุเลยเว้ยดิวันตินสุดีแมชชินลานเนก้าวเลยสรอกติ๊ยวเทเลยตั้วลุยะเลยอะคูรอดีดาแลกะไล่ปังไซส์เปลี่ยนตั้วเห็นเนติ๊ยวเทตั้วลุเลยไม่ยะดีฉันซิโยกะไล่ตาเนี่ยดีอะอะลุดิเลยจูดูซิเอซิเอบาดิผิดละอยู่ซินลูวะเนซาเลยไม่ขอรอเลยอะสุตะอะแค่ตาตรัวดีเลดีบาดิไม่ชิเดลูบ่2016กูเนี่ยมงโกเนี่ยมูเซมยุเนี่ยด้วยมาสิกกองซีเนี่ยမြောက်ပိုင်းညီနောင်သုံးဘွဲ့တိုက်ပွဲတွေအတွင်းဒေသခံတွေဟာနယ်စပ်ကနေတရုတ်နိုင်ငံထဲကိုထွက်ပြေးခိုလုံခဲ့ကြရပူပါတယ်။ဒေသအတွင်းမှာတိုက်ပွဲကာလကြာလာတဲ့အမျှဒုက္ခသည်တွေအတွက်အခက်အခဲတွေကပိုများလာတဲ့အကြောင်းစကန်းတာဝန်ခံဦးစော်ဒီကရှင်းပြပါတယ်။အခုဟာကကျွန်တော်တို့စိုးရိမ်နေတာဘယ်အချိန်ပြန်ပြမတိုက်ပွဲပြန်ဖြစ်မလဲဆိုတာကျွန်တော်တို့မပြောတာနိုင်မပြောနိုင်ဘူး။အဲ့ဒါကြောင့်မို့မေဒန်စိုးရိမ်စိတ်နဲ့နေနေရတယ်စစ်ဘေးချောင်းအချိန်ကြာလာပြီဆိုလို့ရှိရင်သဝနေရကသူတို့ခက်ခဲလာမယ်အဲဘာဖြစ်လို့လဲဆိုလို့ရှိရင်ကျွန်တော်အဲကိုရအတက်အဲမဝန်ကြောင့်အတွက်လုပ်ငန်းဆောင်တာဒီမလုပ်နိုင်တော့ဘူးအဲအဲ့ဒါမျိုးကြီးရှိတယ်နောက်ပြီးမှအဲလုံချုံမှုတွေစူးရင်ရတဲ့ဟာမျိုးတွေပေါ့အဲအဲ့ဒါမျိုးကြီးရှိတဲ့အတွက်ကြောင့်မို့ကံရဲ့အဲလိုအပ်ချက်ဒီစုတဲ့နေရာမှာအဓိကတော့စားတုံးကုံအဲကျွန်တော်အမြင်တော့အဲ့ဒါအရေးကြီးနေတယ်လို့မွန်ဂိုဒေတာအတွင်းစစ်ကောင်စီတပ်နဲ့ကိုကန့်တပ်တွေတိုက်ပွဲဆက်ဖြစ်နေပြီးအခုဆိုနေဆက်ကိုထွက်ပြေးနေရသူပေါင်း
2600ကျော်အထိရှိနေပါတယ်ခင်ဗျာကျွန်တော်ရဲစီသူကပါဒီသတင်းကိုအမေရိကန်ပြည်အောင်စု Washington DC ကနေတင်ပြခဲ့တာပါ